Microsoft Excel မှာဒီဖုန်းနံပါတ်တွေပေါ့ကျွန်တော်စာရင်းလုပ်တဲ့အချိန်မှာဖုန်းနံပါတ်တွေကို hiding ဖြစ်ချင်တယ်လို့မျိုးလေး hiding ဖြစ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဒီဗီဒီယိုလေးမှာလုပ်ကြည့်လိုက်အောင်နော်ပထမဦးဆုံး equation ချမယ်ပြီးတော့ left ဆိုတဲ့ function ပေါ့ left right ပေါ့နော်အဲ function လေးသုံးမယ်ပြီးတော့ open parenthesis ပြီးတော့ဒီ cell ကို click လုပ် comma ပြီးတော့ကိုစာပြီးမှပေါ်သေးခြင်းနဲ့ကဏ္ဍ4လို့ရိုက်မယ်နော်ဒီ4ဆိုတာဒီကဏ္ဍအကျဉ်းအမြောက်ကိုပြောတာပြီးတော့ in person ပြီးတော့ extra sign လေးရိုက်မယ်ပြီးတော့ in person ကိုနှိပ်မယ်ပြီးတော့ right ဆိုတဲ့ function လေးသုံးမယ်ပြီးတော့ open parenthesis ပြီးတော့ခုန cell ကိုပဲပြန် click လုပ်ပြီးရင်comma ပြီးတော့နောက်ကလေးလုံးမြောက်ကနေစနောက်ကစရင်မယ်ဆိုညာဘက်ကစရင်မယ်ဆိုရင်လေးလုံးမြောက်ကနေမပေါ်သေးခြင်းတော့ဘူးဖြစ်တဲ့အတွက်3လို့ရိုက်ပြီးတော့ close parenthesis in down နှိပ်လိုက်ရပြီအဲဆိုရင် copy ကူးချလိုက်ရင်ရပါပြီအားလုံးမဆန်းလုပ်ကြည့်ပါပြန်လို့ပါရယ် Thanks for watching. See you on this video. Please subscribe for more videos. Thank you.